ရန်ကုန်တိုင်းလိုင်တရမြို့နယ်ရွှေလင်းပန်းစက်မှုဆောင်မှာရှိတဲ့ရန်ကလိုဇင်းတချို့ဆက်ယုံကိုယာယီပိတ်သိမ်းခဲ့တာကြောင့်အလုပ်လက်မဲ့ဖြစ်သွားတဲ့အလုပ်သမား1300ကျော်ဟာအလုပ်ထုတ်နေတာအခြေကိုဥပဒေနဲ့ညီရရှိဖို့တောင်းဆိုနေကြပါတယ်။ရန်ကလိုဇင်းတချို့ဆက်ယုံဟာ COVID-19 ဒုတိယလှိုင်းကြောင့်ကုန်ကျန်းရရှိဖို့ခက်ခဲခြင်းအမှားသာမရရှိခြင်းတွေကြောင့်အော်တိုဘာ15ရက်နေ့မှာပိတ်သိမ်းမယ်လို့ကြေညာခဲ့ပြီးနေနာခြေတွေကိုအစိုးရကထုတ်ပြန်ထားတဲ့အတိုင်းပေးမယ်လို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့အလုပ်သမားတွေကတော့အစိုးရထုတ်ပြန်ထားတဲ့ဥပဒေအတိုင်းမရကြောင်းပြောပါတယ်။နင်နာကြီးကိုတော့ဗောနော်နောက်ဆုံးထုတ်လာတာ ਨੇ မတို့ကတောင်းဆိုထားတယ်ဥပဒေဘာအတိုင်းနောက်ဆုံးထုတ်လာတာ ਨੇ ပေးပါလို့ညီမတို့ဘက်ကပြောထားတယ်ပြောထားတဲ့အချိန်မှာသူတို့ကတကယ်တကယ်ရချင်းပြည့်သွားလို့ဟိုနှုတ်တိအချိန်နဲ့ပြည့်လဲပြည့်သွားတော့သူတို့ဘက်ကနေပြီးတော့အစိုးရချမှတ်ထားတယ်ဥပဒေဘာအတိုင်းမပေးဘူးမပေးဘဲနဲ့ဒီ4800ဒေးချင်းနဲ့ပဲညီမတို့ပေးတယ်အချိန်ခံလာတာနဲ့ပဲပေးတယ်ပေးတဲ့အခါကျတော့ဟိုညီမတို့ဥပဒေဘာအတိုင်းနဲ့ညီမတို့အခုပေးရတာနဲ့ဆိုတော့အများကြီးကွာတယ်တသိန်းကျော်ကျော်ဝန်းကျင်လောက်တသိန်းကျော်လောက်ကိုကွာတယ်လူသမားရဲ့ညင်ပါမှုဖြစ်ရှင်ရေးဥပဒေထဲမှာတော့အလုပ်ကနေရက်စဲခံရတဲ့လူသမားနဲ့ပတ်သက်ပြီးအချိန်ပိုကြီးမပါဝင်တဲ့နောက်ဆုံးထုတ်လာစာနဲ့လုံသက်အလိုက်ရောချေးပေးရမယ်လို့ဖော်ပြထားပါတယ်။လုံသက်လင်းနဲ့ရှိပြီဖြစ်တဲ့မမျက်တန်းသာဦးကတော့သူ့ရဲ့နောက်ဆုံးထုတ်လာစာဟာအချိန်ပိုကြီးမပါပဲ2သိန်းခွဲရခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့အချိန်ခံလာစာ3သိန်း4000ကျော်နဲ့ပဲရောချေးပေးတာကြောင့်မကျေနပ်ကြောင်းပြောပါတယ်။ဒါမဲ့တမီးတို့ကြတော့အခုလာစာမထုတ်ခင်တမီးတို့ကိုပြောရကြ၈လပိုင်းလာစာနဲ့ပေးမယ်လို့သူတို့ပြောတယ်။ရှစ်လပိုင်းလာစာနဲ့ပေးမယ်ဆိုရင်ကျမတို့ရှစ်လပိုင်းနဲ့လာစာနဲ့ရမယ်ဆိုရင် OD မပါဘူးနှစ်သိန်းခွဲရမယ်နှစ်သိန်းခွဲရမယ်အခုသူတို့ပေးတာကကြတော့ဒေးကြီးနဲ့တစ်လကို3,480ရရဖြင့်အဲကျမမနေ့ကရုံးကိုဖုံးလန်းဆက်ပြီးတော့ကျမဘယ်လောက်ရမလဲပေါ့နော်ကျမလာစာဘယ်လောက်ရလောက်ရမလဲလို့ကျမမေးကြည့်လိုက်တော့3လစာပဲပေးတယ်ပေါ့နော်3လစာအောင်မှာ4,000နဲ့မှာ6,000ဆိုလာမှအဲ့လောက်ပဲရမယ်လို့ကျမတို့ပြောရင်အဲကျမမကျင်တဲ့တော့မတော်မထုတ်ပါဘူးအချိန်ပိုကြီးမပါတဲ့နောက်ဆုံးလစာနဲ့လုံးသက်လိုက်ရောချေးပေးရမယ်အစားအချိန်ခံလစာနဲ့ရောတာကြောင့်လုံတက်များတဲ့လုံသမားတွေဟာပုံမှန်နဲ့နာနေရပါတယ်။အလုပ်ရှင်တွေဟာဥပဒေကိုသိပါလျက်နဲ့လုံသမားခွင့်ရေးတွေကိုချိုးဖောက်နေတယ်လို့လုံသမားအရေးကူညီဆောင်ရပေးသူကိုစန်းဦးမောင်ကဆိုပါတယ်။အခွင့်အရေးချိုးဖောက်တာပေါ့နော်အခွင့်အရေးချိုးဖောက်တာကနေပြီးတော့တရားဟောသူတို့ကိုယ်တိုင်လည်းသိတယ်ဒီလိုမျိုးပေးရမယ်ဆိုတာလည်းသိတယ်သူတို့လည်းပဲသူတို့ကနေပြီးတော့ဒါဆက်လက်ကျူးလွန်နေပေါ့မပေးဘူးလို့ပဲညင်းနေတယ်အလုပ်ရှင်ကလည်းမြန်မာနိုင်ငံမှာမရှိဘူးမြန်မာနိုင်ငံမှာမရှိပြီနဲ့ကိုယ်စားလှယ်နဲ့လွှဲပြီးတော့လုပ်နေတယ်ကိုယ်စားလှယ်လွှဲတဲ့ခါကျတော့ကိုယ်စားလှယ်လာတဲ့လူတွေကလည်းဆုံးဖြတ်နိုင်စမ်းရှိတဲ့လူတွေလည်းမဟုတ်ဘူးပေါ့နော်တက်ကနီရှန်ကိုလွှတ်ပေးလိုက်ဆက်ရုံမူလာလိုက်ပြီးတော့အဖြေက4,800ရတာတောင်ကန်ကောင်းတယ်ဆိုပြီးတော့သူကလာလုပ်နေတယ်သူများတွေဆိုရင်လည်းထွက်ပြေးသွားတာတဲ့သူတို့က4,800တောင်သတင်း4,000တောင်သူတို့ပေးတယ်ပေါ့ဒါတောင်ကတော်တော်ကန်ကောင်းတယ်ဆိုပြီးတော့အဲ့နိုင်ငံခြားသားတယောက်ဆက်ရုံမူကအဲ့လိုမျိုးပြောသွားသေးတယ်မနေ့ကအလုပ်ရှင်တဲ့အလုပ်သမားတွေဟာလိုင်းတရားမြို့နယ်အလုပ်သမားရေးရာရုံးမှာနှိမ့်နိုင်နေစေဖြစ်ပြီးအဆင်မပြေဘူးဆိုပါကဆန္ဒပြတောင်းဆိုသွားမယ်လို့ဆိုပါတယ်ရန်ကလိုဇင်းဆက်ရုံမှာဝန်ထမ်း1459ဦးရှိပြီးကျော်ကြီးကိုလက်မခံတဲ့အလုပ်သမား1300ခန့်ရှိကြောင်းအလုပ်သမားတွေစီကသိရပါတယ်ခင်ဗျာ